Hello, တရားဝန်တာပါတယ်လို့ဒီတစ်ခါဟိုဒုတိယအကြိမ်ပေါ့နော် Bible study လုပ်ချင်းဖြစ်တယ်အဲ့ဒါဆိုဟိုပြင်တော့ပြင်ဆင်ထားပါတော့ဖခင်လည်းအကုန်လုံးစကားပြောမယ်လို့လည်းယုံကြည်တယ်အဲ့ဒါဆိုပေါ့နော်ချက်ချင်းစားလိုက်အောင်ပေါ့နော်ပြောစရာအရမ်းများတဲ့အခါကြောင့်အဲ့ဒါဆိုဒီနေ့တတ်ထားအကောင်းဆုံးပေါ့နော် You and Your Storms ဖြစ်တယ်အာတင်းနဲ့တင်းရဲ့မုံတိုင်းများပေါ့နော်ကျွန်တော်တို့ဒီအာဒီလောကမှာတက်ရှင်တရေပေါ့နော်ကျွန်တော်တို့ဒီတိုင်းအာဗာလဲမုံတိုင်းမကြုံဖူးတဲ့လူမရှိဘူးပေါ့နော်မုံတိုင်းဆိုတဲ့အခါမှာကျွန်တော်တို့ဘဝရဲ့အာဒီဖြတ်ဟိုဟာပေါ့ပြဿနာတွေပြောရှင်ဟိုအခက်အခဲတွေကိုပြောချင်းဖြစ်တယ်ပေါ့နော်ကျွန်တော်တို့တခါလေးကြောက်လို့ရှိရင်အာမုံတိုင်းကိုယ့်ဘဝမှာမုံတိုင်းတိုက်တယ်ဆိုလို့ရှိရင်ပေါ့နော်ဟိုဗာလဲလေပြင်းပဲတိုက်တဲ့အချိန်တွေရှိရပေါ့နော်တခါလေးကြောက်ရှင်မိုးကျိုးတွေရောဟိုမိုးတွေရောအဲ့လိုမျိုးရွာချတဲ့အချိန်တွေရှိရပေါ့နော်အဲ့လိုမျိုးကြောက်လို့ရှိရင်ကျွန်တော်တို့အာဘယ်လိုမျိုးအာ prepare လုပ်သင့်တယ်ပေါ့နော်အဲ့ဒါတို့တကွာလေးလာကြရအောင်နော်အဲ့ဆိုပါတော့ now content ဒီနေ့ပြောမယ့် ဒီ subtitle တွေကတော့ for ဗာလေဒီဗာလေမုံတိုင်းအမျိုးမျိုးရှိရဲဆိုတဲ့အကြောင်းပေါ့ပြီးတော့လို့ရှိရင်ကျွန်တော်ဟိုလူသားအနေနဲ့ကျွန်တော်တို့ဘယ်လိုမျိုးတုံ့ပြန်လဲဆိုတဲ့အကြောင်းပေါ့နော်ပြီးတော့လို့ရှိရင်ဒီမုံတိုင်းတစ်ခုချင်းစီရဲ့ရည်ရွယ်ချက်ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီစစ်မှန်တဲ့ယုံကြည်သူတယောက်ရဲ့အတ္တတာမှာကျွန်တော်တို့မုံတိုင်းကြောင့်လာချင်ဘယ်လိုလုပ်ရမလဲဆိုတာပြီးတော့လို့ရှိရင်ဥပမာရင်းနဲ့ပေါ့နော်ဟိုကျန်းစာတဲ့ဥပမာရင်းနဲ့ပြောသားမှာဖြစ်တယ်လို့နောက်ဆုံးအကြောင်းအပိတ်ပေါ့နော်အဲ့ဆိုနောက်ပထမဆုံးကောင်းစဉ်အနေနဲ့ပေါ့နော်ဒီမှာကတွေ့ရတာကဒီ၃မျိုးကိုအရင်ဗာလဲကျန်းစာထဲက၃မျိုးကိုနှုတ်ထားဖြစ်တယ်ပေါ့နော်အဲ့မှာဗာလဲဆိုတော့ပထမဆုံးတွေ့ရတာက perfecting storm ဖြစ်တယ်ပေါ့နော်အဲ့ဟာကကျမတို့ကိုကျမတို့ဘဝမှာအဲ့လိုမျိုးအခက်အခဲကြုံတွေ့စေတာပြဿနာတွေကြုံတွေ့စေတာကဖခင်ရဲ့ဒီဗာလဲဝိညာဉ်ရေးရာပေါ့နော်ကျမတို့ကို perfect ဖြစ်စေခြင်းလို့ပေါ့နော်နောက်တစ် level တိုးချင်လို့ဖြစ်တယ်ပေါ့နော်နောက်တစ်ခုက protecting storm ဆိုတာကကျတော့ကျမတို့တခုခုပေါ့နော်အမားလမ်းအမားကြီးဟိုမရောက်ခင်ကျမတို့ကိုကာကွယ်တဲ့အနေနဲ့ကျမတို့ကိုမုံတိုင်းတိုက်စေတာဖြစ်တယ်ပေါ့နော်နောက်တစ်ခါကျတော့ correcting storm ကကျတော့ကျမတို့လမ်းအမားကိုရှောက်ခဲ့တည်ရှိတော့ပေါ့နော်အဲ့ကနေကျမတို့ရဲ့ turning point အနေနဲ့ကျမတို့ကိုပြန်လှည့်စေခြင်းလို့ကျမတို့ဘဝမှာမုံတိုင်းနေကြုံရတာဖြစ်တယ်ပေါ့နော်အဲ့ဟာကအဓိကသုံးချက်ကိုဟိုထုတ်ထားဖြစ်တယ်အဲ့ဆိုကျမတို့မုံတိုင်းနေတွေ့ရခါမှာလူသားအနေနဲ့ကျမတို့ဘယ်လိုတုံ့ပြန်လေးရှိလဲဆိုတော့ကျမတို့တခုတူတူကချင်မာတဲ့ခရဝင်ခန်းကြီးလေးငယ်39ကနေ38ကိုသူတို့ကဖတ်ရအောင်ထိုခါပြင်းထန်သောလေမုန်တိုင်းလေကိုရိုက်ခတ်သဖြင့်လေသည်ရေနှင်းပြေးလူနီပါဖြစ်လေ၏သို့တော်ကိုယ်တော်သည်လေပဲ့ပိုင်းတွင်ကောင်းအောင်အောင်လျက်အိပ်ဆက်နေတော်မူ၏တပည့်တော်တို့သည်ကိုယ်တော်ကိုနှုံးလျက်ကြစရာကျွန်ုပ်တို့တရားတော်မည်ကိုကိုယ်တော်ကယူမဆိုင်ပဲနေတော်မူသည်လောဟုရှောက်ရှောက်ကြ၏အဲ့မှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့လေပြင်းမုံတိုင်းတိုက်တဲ့ခါမှာပေါ့နော်တပည့်တော်တွေကဗာလဲဖခင်ကိုဟိုဒီတခင်ယေရှုကိုမေးတဲ့မေးခွန်းပေါ့နော်သူတို့ကအရင်ဘယ်လိုလဲအနှုတ်လက္ခဏာတွေပဲတွေးရဖြစ်တယ်ပေါ့နော်ပထမဆုံးလူသားအနေနဲ့ကျွန်တော်တို့ရဲ့ response ကကျွန်တော်တို့အနှုတ်လက္ခဏာတွေဝင်လာတတ်တယ်ပေါ့နော်အဲ့မှာဗာလဲဆိုယေရှုမေးရပေါ့နော်ကျွန်တော်တို့တေရတော်မီကိုအော်ဗာလဲကိုတော့ဂယုမဆိုင်ပဲနေတော်မီလားဆိုပေါ့နော်သူတို့ကအစိုးဆုံးအထိတွေးထားဖြစ်တယ်ပေါ့နော်တေးတဲ့တေးတော့မဲ့အချိန်ထိတွေးထားဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဖြစ်လေးဖြစ်တာရှိရကျွန်တော်တို့အဲ့အရာတွေကိုဒီအောက်က box မှာရေးထားဖြစ်တယ်ကျွန်တော်တို့အဲ့လိုမျိုးအချိန်ကြာလို့ရှင်ရင်ဖရားကိုမေးတက်တယ်ပေါ့နော်ဘာလို့လဲပေါ့နော်ပြီးတော့ရှင်ကျွန်တော်တို့တန်တရားတွေဝင်တက်တယ်ပေါ့နော်ဟိုခရားဖရားတကယ်ရောကူမာလားပေါ့ပြီးတော့ရှင်အဲ့လိုမျိုးဟိုနည်းနည်းဟို loss ဖြစ်တက်တယ်ပေါ့နော်ဘာလို့လို့ဘာကိုင်းရမှာမသိဘူးပေါ့နော်ပြီးတော့ရှင်ကြောက်စိတ်တွေဝင်လာတက်တယ်ပေါ့နော်အဲ့ဟာကျွန်တော်တို့ရဲ့လူသားဖြစ်တဲ့အလျောက်ကျွန်တော်တို့ရဲ့အရင်ဝင်လာတက်တဲ့အရာဖြစ်တယ်ပေါ့နော်ဒါပေမဲ့ဖခင်ကကျွန်တော်တို့ကိုဘယ်လိုမျိုးတောက်ပြန်စေခြင်းလဲဆိုတော့နောက်တစ် slide မှာဟိုဖတ်ရအောင်လို့အမဒီမှာတွေ့ရတာရှင်မာတဲ့ခရစ်ဝင်ခန်းကြီးလေးငယ်39ကနေ40ပေါ့နော်ထိုခါကိုတော်ဒီထား၍လေကိုဆုံးမကပြန်အသေးစိတ်ငြိမ်သက်လို့ဟူမိန်တော်မူရာလေဒီငြိမ်သဖြင့်အလွန်ငြိမ်သက်တာရသွားလေ၏ထို့နောက်ကိုရောကဘယ်ကြောင့်ကြောက်တတ်သည်အခုထိယုံကြည်ခြင်းမရှိကြသေးသလားဟုသူတို့အာမိန်တော်မူ၏အမဘာတွေ့ရလဲဆိုတော့ဗောနောအာယေရှုရဲ့ response နဲ့ကျွန်တော်တို့အာလူသားရဲ့ response ကကွာခြားရတယ်ဆိုတာတွေ့ရတာဖြစ်တယ်ပထမဆုံးသူကထတယ်ဗောနောထပြီးတော့ဒီလိုမျိုးအမ်အ
မလုတ်ဘာမှမလုတ်ပဲမနေဘူးပေါ့နော်။ तू อ่ะဒီမုံတိုင်းကိုဟိုအမိန်ပေးလိုက်တာဖြစ်တယ်ပေါ့နော်။အဲ့ဆိုကျွန်တော်တို့ဒီမှာသုံးတွေ့ရက prophetic words သုံးထားတွေ့ရတယ်။ prophet ပြုတ်လိုက်တာဖြစ်တယ်။ပြီးတော့ရှင် तू อ่ะကြောက်ရွံ့ခြင်းမရှိဘူးပေါ့နော်။ပြီးတော့ရှင်ယုံကြည်ခြင်းအပြည့်နဲ့ तू ကမိန်တော်မူလိုက်တယ်ဆိုတော့ तू တွေ့ရတာဖြစ်တယ်။အဲ့ဆိုတော့ပေါ့နော်ဒီလိုမျိုးခက်ခဲကြုံလာတဲ့အခါမှာပေါ့နော်ဖေကလည်းတင့်ကိုဟိုမေးချင်တာဖြစ်တယ်ပေါ့နော်။ဘာလို့ကြောက်နေရတယ်လဲပေါ့နော်။အခုချိန်ထိယုံကြည်ခြင်းမရှိအဘလိုယုံကြည်ခြင်းမရှိတယ်လဲဆိုတော့ဟာမေးချင်တာဖြစ်တယ်ဗောနော်အဲ့လိုမျိုးခက်ခဲကြုံတွေ့ရခိုင်မှာကျွန်တော်တို့ကဟိုဟိုဗာလဲဖခင်ရဲ့မိကုန်းနေမကြားရင်တော့ဗောနော်ကိုကိုကိုမေးတင်တယ်ဗောနော်ဟိုဘာလို့ကြောက်နေတာလဲဗောနော်ဘာလို့အခုချိန်ဒီယုံကြည်ခြင်းမရှိတာလဲဆိုတော့ကိုကိုကိုပြန်မေးတင်တယ်ဗောနော်ကျွန်တော်တို့အဒီတိုင်းကြောက်ပြောနေရမှာမဟုတ်ဗောနော်ဒီသခင်ယေရှုလောက်တော့လောက်သွားတယ်လို့ပဲဗောနော်ကျွန်တော်တို့ကမုံတိုင်းတွေကိုအမိန်ပေးရမှာဖြစ်တယ်ဗောနော်အဲ့ဒီဟာကဖြစ်ကျွန်တော်တို့ဒီဗောနော်ဗာလဲreaction qua cha cha ကိုတွေ့ရတာဖြစ်တယ်အဲ့ဆိုဒီမုံတိုင်းနေတဲ့အခါမှာကျွန်တော်တို့ကဘာအတွက်ပေါ့နော်ဖေယားကဒီဒီဟာတွေကိုအခွင့်ပြုတယ်လဲဆိုတာပေါ့နော်ကျွန်တော်တို့ဆက်လေ့လာရအောင်တရားဟောရာကျမ်းအခန်းကြီး၈ငယ်၂ပေါ့နော်တင်းဤဖေယားသခင်ထာဝရဖေယားသည်တင်းကိုနှိမ်ချမြည်ကြောင်းစံတတ်မြည်ကြောင်းတင်းသည်ပြည့်ညတ်တော်များကိုဆောင်ထင်းလွယ်သိရှိမရှိသည်မြည်ကြောင်းဤနှင့်လေဆက်ပတ်လုံးတော့ကန်နာရတွင်ပို့ဆောင်တော်မူခဲ့သည်လည်းတလျှောက်ကိုတင်းနဲ့အောင်မြင်ရမည်အမကဒီမှာဣတရေလလူမျိုးတွေကိုဒီတော့ကန်တာထဲမှာဗောနော်140ပတ်လုံးသူတို့ဖျားထားထားဖြစ်တယ်ဘာကိုသူတို့တင်ယူရလဲဆိုဒီမှာတွေ့ရတိုင်းမှာနှိမ့်ချခြင်းကိုတင်ယူရတာဖြစ်တယ်ဒီမှာ Xbox ထဲမှာတွေ့ရတိုင်းမှာဗောနော်နှိမ့်ချခြင်းရဲ့ဖျားသခင်ပေါ်သူတို့တစ္ဆာရှိခြင်းမရှိခြင်းဖျားသခင်ရဲ့ပြည့်ညတ်တော်တွေကိုသူတို့စောင့်ထိန်လားမစောင့်ထိန်လားဆိုတာကိုသူတို့ဆန်းစစ်တာဖြစ်တယ်ဗောနော်အဲ့ရောက်ရင်ကျမတို့ကိုသူတို့ဖျားကအလဟတ်တဲ့ဒီပြဿနာတွေကိုကြုံတွေ့ခိုင်းတာမဟုတ်ဘူးเนาะတူတခုခုစစ်ချင်လို့ဖြစ်တယ်ဆိုတော့တို့မှာတွေ့ရတာဖြစ်တယ်ဒီအရာမှာဆိုလို့ရှိရင် humility နဲ့ loyalty ကိုစစ်ချင်တာဖြစ်တယ်ပေါ့เนาะနောက်တော့ slide ကိုပြန်ပြောထန်ထလေးလာရအောင်ရှင်ရောက်အော်ရစာခန်းကြီးတဲ့အငယ်နှစ်ကနေလေးအတူတူကဖတ်ရအောင်ငါညီကိုယ်တို့တင်းတို့သည်အမျိုးမျိုးသောဆုံဆန်းနှောက်ရခြင်းနှင့်ကြုံတွေ့ရသောအခါဝမ်းမြောက်စရာတသက်ဖြစ်သည်ဟုမှတ်ယူကြလော။ကြောင်းမူကားတင်းတို့၏ယုံကြည်ခြင်းကိုစစ်ကြောဆန်းဆန်းခြင်းသည်လက်ခံခြင်းကိုဖြစ်ပေါ်စေကြောင်းတင်းတို့သိကြ၏။တင်းတို့သည်မိသည့်ချိုးတဲမှုများမရှိဘဲရင်ကျက်၍ပြည့်စုံတော်သူဖြစ်ကြမည်ကြောင်းထိုတိခန့်ခြင်းဆုံးလင်းသည့်တိုင်အောင်ပြုစုကြလော။အမဘာတွေ့ရလဲဆိုတော့ဖခင်ကဆုံဆန်းနှောက်ရခြင်းနေလဲကြုံတွေ့စေတဲ့အရာကကျမတို့ရဲ့ယုံကြည်ခြင်းကိုစစ်ကြောဖို့အတွက်လည်းဖြစ်နိုင်တယ်ဒါတော့ရှင်ရင်အဲ့ယုံကြည်ခြင်းအဖြစ်ကျမတို့ဘာတင်ယူရလဲဆိုတော့ဘောနော်ကျမတို့တီးခန့်ခြင်းလဲတင်ယူရတာဖြစ်တယ်ဒါတော့ရှင်ရင်အဲ့အရာတွေကဟိုဘာကျမတို့ကိုရင့်ကျက်စေတာဖြစ်တယ်ဘောနော်ရင့်ကျက်ရပြည့်စုံတော့သူဖြစ်စေတယ်လို့ကျမပြောဒီမှာပြောထားတာဖြစ်တယ်အဲ့မှာကအောက်မှာဆိုလို့ရှင်ကျမထုတ်ထားတာဘောနော်ယုံကြည်ခြင်းရပြီးတော့ရှင်ရင်ခံနိုင်ရရှိခြင်းဘောနော်ပြီးတော့ရှင် spiritual maturity ကကျတော့ကျမတို့ဝိညာဉ်ရေးရမှာရင့်ကျက်ခြင်းဘောနော်အဲ့အရာတွေကိုကျမတို့တင်ယူရတာဖြစ်တယ်ဘောနော်ဒီလိုမျိုးပြဿနာတွေကြားတယ်မှာပေါ့နော်အဲ့ဆိုအလဟာတနဲ့ကျွန်တော်တို့ဒီမုံတိုင်းနေကြောင်းရမဟုတ်ဘူးဆိုတာထပ်ပြီးတော့တွေးရတာဖြစ်တယ်နောက်တော့ slide မှာအေးဒါ slide ကျော်တာတရားဟောရာကျမ်းအခန်းကြီး73ငယ်3ကိုပြန်သွားရအောင်အဲ့မှာဆိုလို့ရှိရင်ထပ်တူတူကဖတ်ရအောင်ပေါ့နော်ထိုပရောဖက်တို့မဟုတ်အိမ်မနေနှင်းရသောသူစကားတို့ကိုနားမထောင်နှင့်ကြောင်းမှတင်တို့သည်တင်တို့၏ဖျားသခင်ထာဝရဖျားကိုစိတ်နှလုံးကျင်းမဲ့စိတ်ဝိညာဉ်တစ်ခုလုံးဖြင့်ချစ်သည်မချစ်သည်ကိုသိရှိတော်မူရန်တင်တို့၏ဖျားသခင်ထာဝရဖျားသည်တင်တို့ကိုဆန့်သက်တော်မူ၏ဒီမှာသူတို့ကိုဗာဆန့်သက်လဲဆိုတော့ဖျားသခင်ကိုစိတ်နှလုံးကျင်းမဲ့စိတ်ဝိညာဉ်တစ်ခုလုံးဖြင့်ချစ်လားမချစ်လားဆိုတော့ဆန့်သက်ခံရတာဖြစ်တယ်ဗောနော်အမှဆိုလို့ရှိရင်ဟိုဗာလဲဖခင်ကသူ့ကိုချစ်စေခြင်းတဲ့အရာကျွန်တော်တို့ဒီပေါ့နော်စကားနဲ့ပဲချစ်စေခြင်းတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့စိတ်ရောခန္ဓာရောဝိညာဉ်ရောတစ်ခုလုံးနဲ့ချစ်လားမချစ်လားကျွန်တော်တို့စမ်းသပ်နေတာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီ3 slide မှာတွေ့ရတာအမျိုးမျိုးပေါ့နော်ဒီသူ့ရဲ့ purpose ကမတူဘူးပေါ့နော်ပြဿနာကြီးကြုံတွေ့ရခါမှာဘာကြီးစစ်ကြောလဲဆိုတာပေါ့နော်အဲ့ဆိုဒီမှာကျမ်းစာထဲမှာတွေ့ရတဲ့တချို့နာမည်ကိုရေးပြထားဖြစ်တယ်တိရတိုင်းပဲပေါ့နော်ဒန်ယေလတို့ဆိုလဲကျမတို့သူတို့အစ်စ်စေခံရတာဖြစ်တယ်ပေါ့နော်ဖျားကိုယုံလားမယုံလားပေါ့နော်ပြီးတော့ရှင်အာဗြဟံဆိုလဲသူရဲ့ဒီ sacrifice အနေနဲ့ကျမတို့စစ်စေခံရတာဖြစ်တယ်ပေါ့နော်ဟိုသူရဲ့တားကိုဟိုပါဗာလဲဖေးဟိုသူရဲ့တားနဲ့ဖျားကိုဘယ်သူဟိုဖျားစကားနားထောင်ပြောပေါ့နော်တား
တောက်ကိုချစ်လာဆိုတော့လေသူတောက်ကိုချစ်တယ်ဒါပေမဲ့ဖေယားကိုပူချစ်တာဖြစ်တယ်ပေါ့နော်ဟဲ့အရာဖြင့်သူဒီအရာဘာမလဲစစ်ကြောချင်းတွေကိုသူတို့အောင်နိုင်တာဖြစ်တယ်ပေါ့နော်ပြီးရောဘတက်တာကိုလည်းကြည့်လို့ရှိရင်ကျွန်တော်တို့သူရခံနိုင်ရေကတော့ဟိုဘာလဲစံစာထဲမှာဆိုလို့ရှိရင်သူကတကယ် top level ပေါ့နော်အဲ့ဆိုတော့ကျွန်တော်တို့အများကြီးတွေ့ရတာဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကောင်းစဉ်တက်ထားတဲ့အရာက to prove the real ပေါ့နော်ကျွန်တော်တို့စစ်ကြောဆိုတာကျွန်တော်တို့ဒီဘာလဲဟိုဖះကိုယုံကြည်ရပါဘောကျွန်မတို့ရဲ့ယုံကြည်ခြင်းကိုစမ်းစစ်တဲ့အချိန်မှာဘောနော်ကျွန်မတို့ဟိုတကယ်ယုံကြည်လားမယုံကြည်လားဆိုတော့ကျွန်မတို့တွေးရတာဖြစ်တယ်ဘောနော်ယုံကြည်ရယုံကြည်ဆိုပြီးတော့ကျွန်မတို့တကယ်လက်တွေ့ပြဿနာကြောင့်တော့ခါမကြီးကိုတကယ်ရောယုံကြည်နိုင်လားဘောနော်အဲ့ဟာကိုအဲ့ဆိုတော့ကျွန်မတို့တကယ် real patience ရှိလားဘောနော် real faith ရှိလားဒါမှမဟုတ် real sacrifice လုပ်နိုင်လားဘောနော်အဲ့ဟာကိုကျွန်မတို့ဒီဟိုပြဿနာကြောင့်ချက်ပြန်ကျွန်မတို့ proof လုပ်နိုင်တာဖြစ်တယ်ဘောနော်ပြီးတော့နောက်တစ်ခုကိုတွားလို့ရှင်ရင်ယုံကြည်သူတရားရဲ့အတ္တမှာကျမတို့ဘာလဲဟိုမုံကြုံပြဿနာကြုံလာတဲ့အချိန်ဖြစ်မကြုံခင်အချိန်ဖြစ်ပါစေပေါ့နော်ကြုံပြီးတဲ့အချိန်ဖြစ်ပါစေကျမတို့အမြဲတမ်းလှုပ်သွားမယ့်အရာ၃ခုရှိရပါတော့အဲ့အရာကဆိုလို့ရှင်ဆိုဒီစုတောင်းခြင်းပြီးတော့ရှင်ကျမ်းစာဟိုဖတ်ရခြင်းပေါ့နော်ပြီးတော့ရှင်ဖခင်ရဲ့ဂတိတော်ကိုဆွဲကင်ခြင်းပေါ့နော်အဲ့အရာ၃ခုဖြစ်တယ်အဲ့ထံကျမ်းစာထဲမှာပြောထားလဲဆိုတော့ဒီ pray ကြောင်းဆိုလို့ရှင်ပေါ့နော်ကျမတို့တတလောနေဩဝါဒစာပေါ့နော်ပထမဆုံးခန်းကြီးငါငယ်16ကနေ18ပေါ့နော်ကျမတို့အတူတူကဖတ်ရအောင်ငြိမ်းမပြတ်စုတောင်းကြလောအရာရာ၌ကျေးဇူးတော်ချီးမွမ်းကြလောအကြောင်းမူကားသင်တို့သည်ထိုတို့ပြုကြရန်ခရစ်တော်ယေရှု၌ဖခင်သခင်အလိုရှိတော်မူ၏အဲဆိုပေါ်တော့ကျွန်တော်တို့ဒီအချိန်နေနဲ့မဆိုင်ဘူးကျွန်တော်တို့ကိုအငြင်းမပြတ်စုတောင်းကြလောလို့ပြောထားဖြစ်တယ်ပေါ့နော်အဲဆိုဘာပဲဖြစ်ဖြစ်ကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းရမယ်ဆိုတဲ့ဟာပေါ့နော်ဟိုစုတောင်းဖို့တောင်းအားမလိုက်ဟဲ့ကျွန်တော်တို့ဖြိုဖြစ်တဲ့အရာတွေဆိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ပြောထားဖြစ်တယ်ပြီးတော့ဒီဟာကစုတောင်းခြင်းကြောင့်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ Bible နဲ့ Meditate လုပ်ခြင်းကြောင့်ကျွန်တော်တို့ကျမ်းစာတူတူကဖတ်ရအောင်ယောရှုမဆာခန်းကြီး1ငယ်8ကနေ9ပေါ့နော်ထိုပညာတိကျမ်းစာ၌ရေထားသမျှအတိုင်းချင်းမြည်ဟုဆောင်းလျှောက်ခြင်းလုံးကကျမ်းစာကိုမဖတ်မရပဲမနေနေညမပြည့်ချီရှုဖတ်ရရမည်တို့ပြုလင်တင်းဒီကျမ်းထားများရင်အောင်မြင်လိမ့်တင်းကုန်ကမှထားသည်မဟုတ်လောအာယူရေးရရင်ချင်းကြည်လောမကြောက်နှင်းစိတ်မပြတ်နှင်းတွားလေရရာ၌သင်ဤဖျားသခင်ထာဝရဖျားရှိသည်ဟုမိန်တော်မူ၏အာမင်ဒါတော့တိပိတာရဲ့ကျမ်းပိုက်တော်တော်များများရတဲ့ကျမ်းပိုက်ပဲဖြစ်တယ်ပေါ့နော်အဲ့ဆိုဖခင်ကကျမတို့ကိုဒီကျမ်းစာရေးပေးထားတာပေါ့နော်အလဟတထားဖို့မဟုတ်ဘူးပေါ့နော်ကျမတို့နေ့စဉ်နဲ့အမျှကျမတို့ကြီးစုဖတ်ရမှာဖြစ်တယ်အဲ့ဆိုလို့ရှိရင်ကျမတို့ဘာရလဲဆိုတော့ဒီမှာဟိုကျမ်းစာတို့မျိုးဖတ်ခြင်းအပြင်ကျမတို့အာယူအားရတာဖြစ်တယ်ပေါ့နော်အားရှိရဖြစ်တယ်ပြီးတော့ရှင်ရဲရင်ချင်းရှိရဖြစ်တယ်ပေါ့နော်ကြောက်စိတ်လည်းမရှိဘူးစိတ်လည်းမပြတ်တော့ပေါ့နော်အဲ့ဆိုကျမတို့ရတဲ့ဟာတွေဒီလိုမျိုးအရာဒီလိုမျိုး life ကိုရဖို့ကျမတို့ကအမြဲတမ်းဒီကျမ်းစာနဲ့ meditate လုပ်နေရမှာဖြစ်တယ်ဆိုတော့ဟာပေါ့နော်တွေးရတယ်နောက်တစ်ခုကဖခင်ရဲ့ဂတိတော်ပေါ့နော်ဘယ်လောက် ठी ဖခင်ကဒီတော့ဘယ်လောက် ठी မိုက်လဲဆိုတော့ကျမတို့ဒီဟေရှာယအနာဂတ်ကျမ်းအခန်းကြီး53အခန်းကြီး53အငယ်1ပေါ့နော်အတူတူကောက်ဖတ်ရအောင်တင်းဒီရေကိုလျှောက်သွားတော့ခါတင်းနဲ့သူငါရှိမြေတို့ကိုလျှောက်သွားတော့ခါမနစ်မမွန်ရမိကိုချင်းနှင်းတော့ခါလည်းမလောင်ရမိချန်လည်းမကြီးရငါတပါးသည်ထာဝရဖခင်ဖြစ်၍ငါမှတပါးကဲတင်တော့တခင်မရှိအဲ့ဆိုပါတော့ကျွန်တော်တို့အချိန်နေရမတူဖြစ်တယ်တချို့လူတွေကရေကိုလျှောက်သွားတဲ့အချိန်ဖြစ်တယ်ပေါ့နော်တချို့လူတွေကကြတော့မြစ်ကိုလျှောက်သွားတဲ့အချိန်ဖြစ်တယ်ပေါ့နော်ကျွန်တော်တို့အဲ့အချိန်မှာမီးကိုမီးပေါ်မှာလျှောက်သွားတဲ့အချိန်နဲ့ဖြစ်တယ်ပေါ့နော်ဒါပေမဲ့ဖေကဘာပြောလဲဆိုတော့ဘယ်တော့ပဲဘယ်နေရာပဲသွားဖို့ဆိုကျွန်တော်တို့မနစ်မွန်ရဘူးပေါ့နော်မနစ်ရဘူးပေါ့နော်ကျွန်တော်တို့အပေါ်မှာပဲလျှောက်သွားရတာဖြစ်တယ်ပေါ့နော်အဲ့အရာအဖြစ်ကျွန်တော်တို့ကိုသူ့ရဲ့ promise ကိုဆုပ်ကိုင်ထားလို့ရှိရင်ကျွန်တော်တို့ကကြောက်စိတ်လုံးဝရှိမှာမဟုတ်ဘူးပေါ့နော် now အမှအောင်ဝရေးထားတာကဖခင်ကတာလင်ကျွန်တော်တို့ရဲ့ကယ်တင်နိုင်သောသခင်ဖြစ်တယ်ဆိုတဲ့အရာပေါ့နော်အဲ့တော့သိရတာဖြစ်တယ်ပေါ့နော်ဘယ်အရာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့သူ့ဘာဘာယုံကြည်ချက်ထားလို့ရှိရင်သူကတိတော်တွေကကျွန်တော်တို့ကိုအမြဲတမ်းအားပေးနေဆိုတဲ့ဟာပေါ့နော်အဲ့ဟာကိုသိရဖြစ်တယ်နောက်တစ်ခုကကြတော့ဒီယုံကြည်ခြင်းနဲ့မျှော်လင့်ခြင်းဘလို့ဆက်ဆိုင်နေဆိုတော့ကျွန်တော်တို့အတူတကလေ့လာရအောင်ယောမဩဝါဒစာအခန်းကြီး30ငယ်18 18တို့ဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၏ကြားနာခြင်းသည်လည်းဖျားသခင်၏စကားတော်အဖြစ်ဖြစ်၏နောက်ဆက်ဖတ်ရအောင်ယောမဩဝါဒစာအခန်းကြီး15ငယ်5
จ้ามูกาเชคากาเยทาตะมะดอยาดีติงาโรโกติงเตียนเยทาจิ้นผิดปิจ้านสาหน่ายปาดอตีขั่นจิ้นเนี่ยนิเต็งชิ้นอาภิงติงาโรหน่ายเหมียวลิ้นชิ้นชีเสยันผิดอีอะซอบอนเนาะจมารุดีโลမျိုးอัมบาเลพะยาจ้องลาราโรพะยาရှင်ดีโลမျိုးจ้านาชิ้นบอนเนาะจมารุกายงจิชิ้นโตเสียผิดเดพี่ต้อโลရှင်เยจมารุจ้านสาผัดชิ้นอาภิงดีมากาพะยาทะคันดีจ้านสาโก ဘာလို့ဖတ်စေခြင်းလဲဆိုတော့ဘောနော်ကျွန်တော်တို့အရင်တော့ကဖရားကဘယ်လိုမျိုးလူတွေကိုပို့ဆောင်ခဲ့လဲဘယ်လိုမျိုးမဆခဲ့လဲဘောနော်အဲ့ဟာအကုန်လုံးစံစာထဲမှာရေးထားဖြစ်တယ်အဲ့အားဖြင့်ကျွန်တော်တို့ကဟိုဘယ်လိုပြောမလဲပို့ပြီးတိခန့်နိုင်တယ်ပို့ပြီးနှစ်သိမ့်ဟိုဘာလဲနှစ်သိမ့်ချင်းတယ်ဘောနော်မျောလင့်ချင်းရလာတာဖြစ်တယ်ဘောနော်သူတို့ဒီကိုတောင်မှဟိုကယ်နိုင်လို့ရှိရင်ကျွန်တ
보고 살펴야 함. 고린도어와라서 아브라함상 칸지 10에 13번. 루나이 피따더 송산나오샤친고다 덴로디 칸야자이 야다케니 디사니 비송도무디 피에 덴로 마칸나인도 송산나오챠친고 덴로 나이야오세인도가 퀸베러모무 덴로디 칸나이미시미장 ဆိုတော့ကျွန်တော်တို့ဆုံဆန်းနောက်ဆက်ခြင်းဆိုတဲ့အခါမှာကျွန်တော်တို့ကတနည်းအားဖြင့်ပေါ့နော်test လုပ်နေရဖြစ်တယ်ပေါ့နော်ကျွန်တော်တို့ဆောင်မေးပေးဖြေနေရတာဖြစ်တယ်ပေါ့နော်အဲ့ဆိုဖေယားကကျွန်တော်တို့ရဲ့ဒီမိကွန်းထောက်တဲ့လူပေါ့နော်အဲ့ဆိုကျွန်တော်တို့ကဒီမှာဖြေတဲ့အကြောင်းသားအကြောင်းသူတွေဖြစ်တယ်ပေါ့နော်အဲ့ဆိုဖေယားကသူကအဖေမှန်သိရလीเนาะပြီးတော့သူကဒီမှာရေးထားတဲ့အတိုင်
ဒီအရာကဟိုအရင်ကျွန်မအရင်ခွာရတဲ့အရာဖြစ်တယ်ဗောနော်ဟိုယေရှုကပေတရုကိုဒီစုံစမ်းနောက်ဆက်ခြင်းမကြုံပြီးပြောတဲ့အရာဗောနော်အဲဆိုရှင်လူကာခရစ်ဝင်ခန်းကြီး22အငယ်31ကနေ32ရှိမုံရှိမုံနာထောင်လို့ဂျုံကိုဆန်ခါချတကယ်တော့စာတန်ဒီတင်းကတော့ကိုဆန်ခါချရန်ခွင့်တောင်းလေပြီတို့တော်တင်းဤယုံကြည်ခြင်းမဆုံးရှုံးမိအကြောင်းတင်းတွန့်ကဆူတောင်းပြီတို့ဖြည့်ရဲ့တင်းဒီအတိတရားပြန်ရတော့လားဒိနေကိုများကိုခိုင်ခန့်မြဲမြန့်စီလို့ဟူမိတော်မူအာမင်အဲ့ဆိုပေတရုပေတရုကိုသူကစုံစမ်းနောက်ဆက်ခြင်းမတိုင်မီသူက warning ပေးရဖြစ်တယ်ပေါ့နော်စာတန်ကတင့်ကိုစုံစမ်းရလာတော့မယ်ပေါ့နော်သူကအခွင့်တောင်းတယ်အဲ့ဆိုများဒီဟိုယုံကြည်သူတွေမှာဒီမျိုးဟိုဘာလဲပြဿနာကြုံလာတဲ့အခါမှာပေါ့နော်စာတန်ကဖခင်ကိုအရင်ခွင့်တောင်းရတာဖြစ်တယ်ပေါ့နော်အရင်ခွင့်တောင်းပြီးမှသူကဒီတယောက်ကဒီပြဿနာကိုသူဘာလဲ handle လုပ်နိုင်တယ်ဆိုလို့ရှိရင်ဖခင်ကဟိုအခွင့်ပြုလိုက်တာဖြစ်တယ်ပေါ့နော်တကယ်ဆိုအဲ့ကြောင့်ဟိုဖေဖေကလည်းဒီမှာကပေတယုကိုသူကဟိုကယုံလို့သူကစာတန်းကိုအခွင့်ပေးလိုက်တာဖြစ်တယ်ပေါ့နော်အဲ့အရာဖြင့်သူကဒီတိုင်းမဲ့မထားဘူးပေါ့နော်တင်းဤယုံကြည်ခြင်းမဆုံးရှုံးမိအကြောင်းကိုတင်းအတွက်ငါဆုတောင်းနေတော့အဲ့ဆိုတခင်ယေရှုကိုယ်တိုင်ကပေတယုရဲ့ယုံကြည်ခြင်းအတွက်သူကဆုတောင်းပေးတာဖြစ်တယ်ပေါ့နော်ဒီဟိုခွင့်ပြုတာတင်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဖြစ်နေတဲ့ပြဿနာအတွက်သူကအောင်းနိုင်အောင်လို့ယုံကြည်ခြင်းမပြောင်းအောင်လို့သူကအမြဲဆုတောင်းပေးနေတာဆိုတာဟာပေါ့နော်အဲ့ဒါအရင်ခွာရတယ်လို့ပြီးတော့လို့ရှင်ရင်သူကဒီလိုမျိုးတတိတရားပြန်ရတော့အခါပေါ့နော်ကျွန်တော်တို့ပေတရုကလည်းလူပဲပေါ့နော်ပထမဆုံးဖြစ်တဲ့သူကတပည့်တော်ဟိုအရှိမပြောသားတဲ့အတိုင်းပဲပေါ့နော်သူကကြောက်ရွံ့စိတ်တော့ပထမတော့ဝင်လာပဲနော်ပြီးတော့လို့ရှင်သူတတိတရားပြန်ရလာတဲ့အခါမှာလည်းတင်းကြီးညီကိုမျိုးခိုင်ခန့်ညံ့ညံ့စီလောပေါ့နော်သူအပေါ်မှာအဲ့လိုမျိုးဖြစ်တဲ့ဟာအရာအဖြစ်ပေါ့နော်သူရဲ့ဘေးပတ်ဝန်းကျင်မှာရှင်ညီကိုတွေကိုသူကဟိုအားပေးနိုင်တာဖြစ်တယ်ပေါ့နော်ခိုင်ခန့်ညံ့ညံ့စီလောဆိုတော့ပေါ့နော်ကျွန်တော်တို့ဒီလိုမျိုးကြုံတွေ့တဲ့အရာတွေကအချင်းမဟုတ်ပေါ့နော်ဒီဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေကိုခွန်အားပေးဖို့လည်းဖြစ်နိုင်တယ်ပေါ့နော်တနေ့နေ့ကြာရင်ပေါ့နော်အဲ့အရာအဖြစ်ကျွန်တော်ဒီတန်းစာအရန်ခွန်အားရတယ်လို့ပြီးတော့လို့ရှင်ရင် နောက်တစ်ခုပေါ့နော်ကျွန်တော်တို့ယုံကြည်ခြင်းရောလာတဲ့အခါမှာဆိုလို့ရှင်ပေါ့နော်ဒီကဒီကျန်းစာထဲကတယောက်ပြောတဲ့အတိုင်းပဲပေါ့နော်ကျွန်တော်က
သူတို့ကဖတ်ရအောင်ရှင်မာကုခရစ်ဝင်ခန်းကြီးကိုငယ23:24-29ပေါ့နော်ယေရှုကလည်းတနိုင်လင်ဟုဆိုရသလိုယုံကြည်သောသူအတွက်ခရခတ်သိမ်းဖြစ်နိုင်ပြီးမိန့်တော်မူ၏သူငယ်ဤပါခင်သည်အကျွန်ုပ်ယုံကြည်ပါ၏အကျွန်ုပ်ဤမယုံကြည်မှုကိုမဆားတော်မူပါရှောက်လေ၏ကိုယ်တော်ကလည်းထိုနှက်မျိုးကိုဆူတောင်းခြင်းအပြင်မဟုတ်လင်မိသည့်နိနှင်းများမနှင်ထုံနိုင်ဟုမိန့်တော်မူ၏အဲ့ဆိုပါတော့ကျွန်တော်တို့တကယ်လို့တို့ဖျားတက်နိုင်တယ်လို့ကျွန်တော်တို့မယုံကြည်နိုင်အဲမျိုးယုံကြည်ဘာလဲယုံကြည်တော့မယုံကြည်တော့ဖြစ်တဲ့အခါကြီးရှိတတ်တယ်ပေါ့နော်အဲ့ခါကြလို့ရှိရင်ပေါ့နော်ဟိုဒီမှာဒီကသူ့ရဲ့ဒီနာမကျမ်းဖြစ်တဲ့သားရဲ့ဒီဖခင်ကပေါ့နော်ဒီဟိုဘာလဲယေရှုကိုပေါ့နော်ကျွန်တော်ယုံကြည်ပါအေးပေါ့နော်ကျွန်တော်မယုံကြည်မှုကိုကိုညီမဆတော်မူပါပေါ့နော်အဲ့ဆိုဖျားစီမှာပြောရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့မယုံကြည်နိုင်လို့ရှိရင်လည်းပေါ့နော်ဖျားကိုယုံကြည်ခြင်းပေးဖို့တောင်းရမှာဖြစ်တယ်ဆိုတဲ့ဟာပေါ့နော်အေးအရာပြီးတော့လို့ရှိရင်ဒီအရာတွေကအကုန်လုံးဆုတောင်းခြင်းနဲ့ပဲရနိုင်တယ်ဆိုတဲ့ဟာပေါ့နော်အေးအရာကိုပြောခြင်းနဲ့နောက်ဆုံးကျမ်းပိုက်သူတို့ကဖျားအောင်တရားဟောရာကျမ်းအခန်းကြီး16:19တင်းကိုနှိမ်ချမည်အကြောင်းစမ်းသပ်မည်အကြောင်းနောက်ဆုံး၌တင်းကိုကောင်းစားစေမည်အကြောင်းတင်းဘိုးဘေးတို့မသိတော်မာနာဖြင့်တောကန္တရာ၌တင်းကိုကျွေးမွေးတော်မူသောအရှင်ဖြစ်တော်မူသည်တင်းဤဖျားသခင်ထာဝရဖျားကိုတင်းမေးလျော်လိမ့်မည်သောခါတင်းစိတ်ထန်း၌ဤပစ္စည်းဥစ္စာကိုငါဆွငါတို့ခွာဖြင့်ရရှိခဲ့ဤဟုဆိုမည်တဲ့ဖျားသခင်ထာဝရဖျားကိုသာအောင်မေးရမည်အဲ့ဆိုပေါ့နော်ဒီအရာအဖြစ်ကျမတို့ဒီဟိုတိုက်ပွဲအောင်နိုင်တဲ့ခါမှာဆိုလို့ရှိရင်ပေါ့နော်ဟိုဖျားကိုမမေးလျော့ဖို့ဟိုဖျားကပြောထားတာဖြစ်တယ်ပေါ့နော်ကျမတို့ကိုတတ်နိုင်လို့ကိုခွန်အားနဲ့ရတဲ့နိုင်တဲ့တိုက်ပွဲမဟုတ်ဘူးပေါ့နော်ဖျားကသာလို့ရှိရင်ကျမတို့ကိုအမြဲတိုက်ပွဲဖျားပေးလို့ကျမတို့ရအောင်နိုင်တဲ့တိုက်ပွဲဆိုတာအမြဲအောင်မေးရမယ်ဆိုတဲ့ဟာပေါ့နော်ဒီမှာလဲဣတိရလူမျိုးတွေကိုပြောပေးထားတဲ့မာနမုတ်ကားဆိုလို့ရှိရင်ပေါ့နော်တို့ကြာလိုက်ခါကျတို့အဆန်နဲ့တို့ရတယ်လို့ထင်တယ်ကွာအဲ့ဆိုဖျားကအဲ့လိုမျိုးဟိုဘာလဲကိုဆန်ကိုခွန်အားနဲ့ရခဲ့အောင်မဟုတ်ပဲပေါ့နော်ဖျားထာဝရဖျားကိုသာအောင်မေးရပြီပေါ့နော်ထာဝရဖျားကိုမမေးလျော့ရဘူးဆိုတော့အဲ့ဟာကိုဘာပြောချင်တာဖြစ်တယ်ပေါ့နော်အဲ့ဆိုနောက်ဆုံးအပိတ်အနေနဲ့ပေါ့နော်ဒီဟာမှာပေါ့နော်ဒါကတော့ဟိုပြောသွားခဲ့တဲ့ဟာရဲ့ summary ပေါ့နော်အဲ့ဆိုကျွန်တော်တို့မုံတိုင်းကဘလောက်ကြီးကြီးပေါ့နော်ကျွန်တော်တို့ကိုပို့ပြီးတော့ strong ပို့ဖြစ်စေတာဖြစ်တယ်ပေါ့နော်ပြီးတော့ရှင်အဲ့ဒီသူရဲ့မုံတိုင်းအဖြစ်ကျွန်တော်တို့ဒီ strong ဖြစ်သွားတဲ့ခါမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီတက်တေခံခြင်းတွေကပို့ပြီးတော့ powerful ဖြစ်လာဖြစ်တယ်ပြီးတော့ရှင်ပို့ပြီးကြည်ကြီးမားတဲ့တက်တေခံခြင်းတွေပေါ့နော်ရရှိလာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဘဝမှာက test မရှိပဲပေါ့နော်ဒီ testimony မဖြစ်လာနိုင်ဘူးဆိုတဲ့ဟာပေါ့နော်အဲ့ဆိုယုံကြည်ခြင်းယုံကြည်ရလူတွေအကုန်ဒီပေါ့နော်ခရစ်တော်ကိုယုံကြည်တဲ့သူတွေအကုန်လုံးကကျွန်တော်တို့ဘဝမှာ testimony ကရှိကိုရှိရမယ့်အရာဖြစ်တယ်ပေါ့နော်အဲ့အရာမရှိလို့ရှိရင်ကျွန်တော်တို့ကဘယ်ဘာမလဲဒီဝိညာဉ်ရေးအပိုင်းမှာပေါ့နော်တိုးတက်မှုကဟိုကဘာလဲတိုးတက်မှုရှိလားမရှိလားဆိုတော့ကျွန်တော်တို့မသိနိုင်ဘူးဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ဒီ testimony ကအရင်အရေးပါဖြစ်တယ်ပြီးတော့နောက်ဆုံးအပိတ် message တစ်ခုပေးချင်တယ်ပေါ့နော်အဲ့ဒါဆိုဘလောက်ပဲဒီပြဿနာကြီးကြီးပါစေပေါ့နော်ဖခင်ကအဲ့အရာတွေအကုန်လုံးထက်ကြီးမြတ်တယ်ဆိုတဲ့ဟာပေါ့နော်ကျွန်တော်တို့မမေ့သင့်ဘူးပေါ့နော်အဲ့ဆိုတင်ရင်ဆိုင်တဲ့ပြဿနာကဖခင်ရဲ့လက်တဆုပ်စာပဲရှိရယ်ဆိုတဲ့ဟာပေါ့နော်အဲ့အားဖြင့် ဒီဟိုအခုမှဖြစ်နေတဲ့အရာတွေအကုန်လုံးကိုပေါ့နော်ဟိုဖခင်အแทမှာပုံအပ်ပြောပေါ့နော်ကျွန်တော်တို့ကအောင်းနိုင်သူရဖြစ်နေဆိုတဲ့ဟာပေါ့နော်အကုန်လုံးခွန်အားပေးခြင်းနဲ့